Okay အခု tutorial 2မှာဒီ binary decimal hexadecimal ရဲ့ဒီတွက်တဲ့သဘောတရားလေးကိုကြည့်ကြည့်အောင် Okay ကျွန်တော်တို့ decimal ကတော့ကျွန်တော်တို့နေ့စဉ်တွက်ချက်နေတဲ့သဘောတရားကျွန်တော်နေ့စဉ်သုံးစွဲနေတဲ့ဒီဟိုပါပဲအဲ့တော့ဥပမာဆိုပါစို့ decimal မှာဆိုရင်4 plus 5 okay 4 plus 5 4နဲ့5နဲ့ပေါင်းဘယ်လောက်ရတယ်ဆိုရင်9ရတယ် okay ဟုတ်ပြီအဲ့တော့5 plus 6ဆိုရင်ဘယ်လောက်ရလဲ5 plus 6လို့ရှိရင်11ရတယ် right ဟုတ်ပြီအဲ့တော့11ရအောင်ဘယ်လိုလဲဆိုရင်5 plus 6ရတဲ့အခါကျရင် तू က5နဲ့6နဲ့ပေါင်းလိုက်ဘယ်လောက်ရလဲဆိုရင်11ရတယ်ဟုတ်ပြီနော်ဟုတ်ပြီနော်အဲ့တော့အဲ့11ကိုကျွန်တော်ဘာလုပ်လဲဆိုလို့ရှိရင်ကျွန်တော်တို့တွက်နေတာ decimal ဖြစ်တဲ့အတွက် base ဒီဘယ်လောက်လဲ10 okay base 10အဲ့တော့ကျွန်တော်ဘာလို့ဆိုရင်ကျွန်တော်တွက်လို့ရတဲ့5နဲ့6နဲ့ပေါင်းလိုက်တဲ့အခါကျလို့ရှိရင်ရတဲ့11အဲ့11ကိုကျွန်တော်ဘာလို့ဆိုရင်အဲ့11ကနေပြီးကျွန်တော် base ကိုကျွန်တော်နှုတ်လိုက်တယ်အဲ့11ကနေ10ကိုနှုတ်လို့ဘယ်လောက်ကျန်လဲဆိုတော့1ကျန်တော့ကျွန်တော်ဒီမှာ1ကိုဒီမှာရေးလိုက်တယ် okay အဲ့ကျွန်တော်ဘာလို့လဲငယ်ဟို1ရေး1တင်ပေါ့နော်ဒီမှာ1တင်တယ်အဲ့ပြီးတော့ကျွန်တော်1ရေးချလိုက်တယ်ဟုတ်တယ်မလားကျွန်တော်အဲ့လိုတွက်ခဲ့ဟုတ်ပြီနော်ဟုတ်ပြီနောက်တစ်ချက်ပြီးတော့ကြည့်အောင် decimal ဥပမာဆိုပါစို့ like 7 plus 9 7 plus 9ဆိုရင်ဘယ်လောက်ရဆိုရင်16ရတယ် okay အဲ့တော့16ကျွန်တော် base ကဘယ်လောက်ဆိုရင်ကျွန်တော်ခုတွက်နေတာ decimal numbering system ဆို base က10ဆိုတော့ဘယ်လောက်ရလဲ16တည်းကနေ10ထုတ်တော့ဒီမှာ6ရတယ်1တင်တယ်ဒီမှာ1ကိုရေးချလိုက်တယ် okay ဟုတ်ပြီအဲ့တော့အဲ့သဘောတရားသိယူစီလို့ရှိရင်ကျွန်တော်တို့ binary မှာပေါင်းကြည့်အောင် binary numbering system မှာဆိုရင် digit ကရှိဖြစ်နိုင်တာနှစ်ခုပဲရှိတယ်0နဲ့1နဲ့အဲ့တော့0နဲ့0နဲ့ပေါင်းဘယ်လောက်ရ0 okay 0နဲ့1နဲ့ပေါင်းရင် cos 1အဲ့ဒီနေရာမှာ1နဲ့1နဲ့ပေါင်းလို့ရှိရင်ဘယ်လောက်ရ2 right 2ဒါပေမဲ့ binary numbering system မှာဆိုလို့ရှိရင် digit ကဖြစ်နိုင်တာ0နဲ့1ပဲဖြစ်နိုင်တယ်2ဆိုပြီးတော့မရှိဘူး okay အဲ့တော့ကြည့်ကြအောင်အဲ့ကျွန်တော်1နဲ့ပေါင်းတဲ့အခါမှာ2ရကျွန်တော် base ကဘယ်လောက်လဲ base က2 okay 2နဲ့2နှုတ်တော့ဘယ်လောက်ရလဲ0ကျွန်တော်ဘာလို့လဲ1 okay ပထမ1ရေးချလိုက်အဲ့တော့ binary numbering system မှာ1နဲ့1နဲ့ပေါင်းရင်10ရ okay ဟုတ်ပြီနော်ဟုတ်ပြီတော့လွယ်လွယ်လေးပဲ hexadecimal မှာ5နဲ့ပေါင်းဘယ်လောက်ရလဲ okay ပြီးတော့6နဲ့7နဲ့ပေါင်းဘယ်လောက်ရလဲကိုအောင်တွက်ကြည့်ပါ6နဲ့7နဲ့ပေါင်းရင်ဘယ်လောက်ရလဲ9နဲ့9နဲ့ပေါင်းရင်ဘယ်လောက်ရသလဲ okay ကိုကိုတွက်ကြည့်စေချင်တယ် alright okay အဲ့တော့ဒီဟာဒီ numbering system ဒီအကြောင်းရသွားပြီဆိုလို့ရှိရင်နောက်ထပ်တစ်ဆင့်ကျွန်တော်တို့ tutorial 3ဆက်ပြီးတော့လေ့လာလို့ရတယ် okay alright thank you